ရှမ်းတိုင်းသားများဒီမိုကရေစီအဖွဲ့ချုပ် SNLD ပါတီအနေနဲ့ပါတီဆက်လက်ရှင်သန်နိုင်ရေးအတွက်စစ်ကောင်စီလက်အောက်ခံရွေးကောက်ပွဲကော်မရှင် UEC ထံမှအစစ်ဆေးခံခဲ့တာဖြစ်တယ်လို့ SNLD ပါတီအတွင်းရေးမှူးနဲ့ဆိုင်းကျော်ညွန့်ကပြောပါတယ်ပါတီဆက်လက်ရှင်သန်ရေးကအရေးကြီးတယ်လို့လည်းဆိုင်းကျော်ညွန့်ကဆိုပါတယ်စစ်ကောင်စီလက်အောက်ခံပြည်ထောင်စုရွေးကောက်ပွဲကော်မရှင် UEC အနေနဲ့ SNLD ပါတီရဲ့အင်အားပါတီရန်ပုံငွေပစ္စည်းတွေစုဆောင်ထားတဲ့ကိစ္စထိမ့်သိမ်းခြင်းသုံးဆွဲခြင်းစစ်ဆေးခြင်းနဲ့စည်ရင်းရှင်းလင်းဖြတ်သိမ်းခြင်းပါတီဆိုင်ရာလုပ်ငန်းတွေကိုစနစ်တကျဆောင်ရွက်ထားခြင်းရှိမရှိစတာတွေကိုစစ်ဆေးခဲ့တယ်လို့ဇူလိုင်လ5ရက်နေ့ထုတ်စစ်ကောင်စီရဲ့ပြန်ကြားရေးဝန်ကြီးဌာနလက်အောက်ကသတင်းစာရီမှာဖော်ပြထားပါတယ်။စစ်ဆေးဆောင်ရွက်ရာမှာစစ်ကောင်စီလက်အောက်ခံပြည်ထောင်စုရွေးကောက်ပွဲကော်မရှင်အဖွဲ့အပြင်စည်ရင်းစစ်ရုံးချုပ်ပြည်ရင်းအခွန်များဦးစီးဌာနနဲ့စုံစမ်းစစ်ဆေးရေးဦးစီးဌာနတို့ပါဝင်ခဲ့ပြီးရှမ်းပြည်နယ် UEC အဖွဲ့ရုံးခွဲမှာဇွန်လ30ရက်နေ့ကနေဇူလိုင်လ3ရက်နေ့အထိဆောင်ရွက်ခဲ့တာဖြစ်တယ်လို့စစ်ကောင်စီဘက်ကထုတ်ပြန်ထားပါတယ်ဒီလုပ်ငန်းစဉ်တွေကိုစစ်ကောင်စီလက်အောက်ခံပြည်ထောင်စုရွေးကောက်ပွဲကော်မရှင်အနေနဲ့2021ခုနှစ်ဩဂတ်လကနေဇူလိုင်လ5ရက်နေ့အထိပါတီပေါင်း85ပါတီကိုစစ်ဆေးပြီးဖြစ်ကြောင်းနဲ့ကျန်တဲ့ပါတီ9ပါတီကိုလည်းဆက်လက်စစ်ဆေးသွားမယ်လို့စစ်ကောင်စီကဆိုပါတယ် SNLD ပါတီဟာ2020ရွေးကောက်ပွဲမှာကိုယ်စားလှယ်42ဦးအထိအနိုင်ရခဲ့ပြီးမြန်မာတပြည်လုံးမှာတော့တတိယအများဆုံးအနိုင်ရရှိခဲ့တဲ့ပါတီလည်းဖြစ်ပါတယ်ရှင်